要让他上来，你的痛的肾雷乎你有面子，伢因为点上去嘛，就是我。这都 Telegram 嘛嘞，但你们变，心里说了阿龙弟弟的皮毛。Update now so many bad channel， 你就 Telegram channel 嘛，是吧嘞？人家被不进嘞 ，Telegram 哪个？这老马杀人图啊！哎，我昨天留言嘞。啊，你讲这里还来弄我们，这人为我，知道吧？第二批的嘛，懂得，懂得打屁股。这南岸的弯路嘛，屁的，这人来我，知道吗？不要来我，大家我知道这里面吃哪家的料。南岸的弯路嘛，屁的，是因南岸一七年呢，不得疲劳，啊，七年嘛，晒麦，这每天出来找表情啊。所以，你罗伢瑞，你罗懂得吃瑞，不要来费油，知道？这内部突破。我把 video 就录起来，做 reaction channel 嘛，突破。就那个那部片弄来嘛，哎，这样的情况嘛，就那查到 location 啥的，查到水泥块里没得棉衣，就那路，就那等下要上月内外。第六伢子嘛，你表哥都不知道，等你老，就那伢那的风的跨路不一样，他听我现在嘛变，就那除了保守的记忆嘛 ，highlight 重点的伢们懂得的，撇得着。这个龙胆羊肉，但不细的肉有啥味呀？哎，罗，第二样咯，骨髓 ，justice， 苏家 PDF， 骨髓呢不得的，后边一块，这边一块，数年半年的青年骨，到广东话，东单部里肉嘛，撇得了 ，justice， 苏家族的背嘛，这种 DVD 表里的前提，骨髓 lifeway 里头就好，不行。但我今天比 Justice 苏家 PDF 的骨髓哈，他的心里在说的叫骨髓呢，都也我也没吃药，都的瓜心里在说的叫先别这样嘛，留老干部哪里的我包里没听嘛。第一张我知道，都要买东单部嘛，啥干嘛撇不掉，跟那五点别留了哈，啊，人家的大官山呀，这里的我知道突变。今年新人看嘛，撇吧。特别今年我杀了伢人，特别今牛马也是看，这些贵，可能买雷军爷，你对呢？大哥哥，石头，地马哈比哇哈，现在苏北来的地马哈比哇哈，哎，比哇是看哈。可现在到 KIA 读完了，他们要多比批的叫雷扎多的比啊，是因看了完了呀。下面我这里就进来变音嘞。第二天听从那边的批的那声那看，明了那那么我买个我三满三一块的嘛。第二天老早的听从屋里洗的时候，他那边的家地呀，下面我请你干了。那是这个呢，并无论一个的道家那边哟，我那过那一年，年里超那一天，人那就别打，十个钱是吧？这老弟弟弟家家，这老师傅肯定要去那边的。俺们的这边下来，下面的脚嘛，俺们的这边下来，那两脚，那两脚个这边呢都。那么你听出来的地大人嘛，书包里头，那来嘛，你都路查完，对我这边闹出，他叫我谁那边，到看我托你比如就能表你嘛，到看嘛说，我的心情叫你比如就能加的，要来，对我呢满眼加，如果都变亚比如听哪里，这对呢，什么看法？老师，老师，老大了，我打不住的。M D 呢，不光得罪啊，备受他的欺凌，我只能路对呀。阿弟嘛，你在么待呢？到哪里包嘛？啥个啥个你欺负他呀？我没路，只能他看来表来钦佩的。一看你呢，叫我表演水灵单对，水灵你的是看过。也是多，也是多吧？比说的叫，对不对？先看路话的，毛罗，
မောင်တော်မတခုတည်းကျန်နေတဲ့နခခငါအပြင်းထန်နှိတ်ကုတ်ခံရပြီးတော့လေကြောင်းတဲ့ဘုံကျဲမှုတွေတစ်စက်ပြုတ်လုံနေတယ်လို့အော်လားဆလင်းရနေတဲ့ဆပြီးတော့အေးအေးရခိုင်တက်တော့အေးဟာထိုးစစ်စင်တာဖြစ်ပါတယ်မောင်တော်ကိုလုံးဝနှီးပါထိမ့်ချုပ်ထားလိုက်နိုင်နဲ့အခြေအနေလို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့အင်းတော့အင်းတော့နှမအင်းတော့မျိုးကိုကချစ်တက်တော့အေးအေးဟော sorry ရခိုင်အဲ sorry ကချစ်တက်တော့ KI ရဲ့တပတ်ကြော်တာထိုးစစ်ဆင်ရတဲ့အချိန်မှာ yes can ထွေုပ်နဲ့ဌာနဆိုင်နဲ့အကုန်လုံးချီမုံတိုင်းတန်မတိုင်းခွေးပြေးပြေးနေရပြီဆိုတဲ့ကြောင့်ကြေညာပါတယ်လက်ရှိတော့အင်းတော်မှာဂျပန်ဆေးရုံဘက်ကကာဟင်းခန့်စစ်ဗျူဟာလေးသာကြန့်ရှိတော့ဘူးတမလလောက်ခန့်တမခွန်ခွန်ရဲ့လက်အောက်ခန့်တက်တွေအထိုင်ချခုခံနေတယ်လို့ကျွန်တော်တို့သိရပါတယ်အဓိကခလာယာ6ခလာယာ6ကခုခံပြီဟောတမခွန်ခွန်လောက်ကတက်တွေခလာ6ကတက်တွေတရိတာထားလက်ရှိအင်းတော်ကို80ရာခိုင်နှုန်းလောက်ထိန်းချုပ်ထားနိုင်တဲ့အခြေအနေနဲ့ဖိုးစစ်ဆင်နေတာဖြစ်တဲ့အတွက်အင်းတော်ဟာမကြခင်ကချင်တော့ဘူဝါတို့လက်ထဲကိုရောက်ရှိမယ်ဆိုတဲ့အကြောင်းကျိုးတင်ကြင်ညာမောင်းခတ်လိုက်ပြရစီဒါပြီးတော့ဒီကနေ့25ရက်နေ့ညနေ6နာရီခန့်နောက်ဆုံးဖြစ်ပေါ်နေတဲ့တော်လန်ထိုးစစ်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးဘတ်ပေါင်းလုံးကရရှိလာတဲ့သတင်းတွေကိုကျွန်တော်စူးစီးတဲဖြက်နှင်ဆက်ထားလာပါဒီအခြေအနေတစ်စုံလုံးကိုကြည့်မယ်ဆိုရင်တပိတ်ချင်းအင်းတော်နှစ်ပါးပင်လယ်ဘူးစိတ်ပူစရာမလိုတော့ဘူးတူဝါကြီးတို့စော်ပလော်တီးမယ်ဆိုတဲ့အကြောင်းသုံးသက်သိရှိရပြီရှမ်းမြောက်မှာတော့တောင်ခမ်းပြီးသွားနေပါဘုဘမှာတော့ပါလေပြေသွားမလဲဘယ်အောင်လဲဆိုတာကျွန်တော်မသုံးသက်မမှန်းဆပြပါဘူးရုပ်တရက်ကငွေပဲချိုးလားနောက်ချိုးဒိနီဒကြောကနေပြီးတော့ပြင်းတွေပဲထိုးဝင်လာမလားပြူးလေးကလည်းနောင်ချိုနောင်ချိုကိုလက်လက်ကြီးတွေနဲ့လမ်းပစ်နေတာလားဒါမှမဟုတ်ပြင်းမှုလွင်ခဲ့ဧကသတောင်းနာကဆိုတော့ဗန့်ဝေးတို့ဝတ်ဝင်တို့နားမှာများပူအောင်တက်တွေရောက်ရှိတက်ဆွဲပြီးတော့ပြင်းမှုတွေကိုပိတ်ဆို့ထားပြီလားဒါရီယာမတကြီးရက်ဒီမှာအဖြေပေါ်လာမှာဖြစ်တဲ့အတွက်အမှန်တန်စိတ်ဝင်စားစရာကောင်းတော့မန္တလေးနထိုးကြီးမြင်းကြံခရိုင်စစ်စင်ရေးကတော့အားရစရာတွေကြီးပဲပြုမနေ့ကလည်းရည်ရရှိမဥ။ဟောရည်ရမဥ။မရည်ရည်ရကြုံမဥ။ဆိုတော့အညာတကြောကတော့ဇကိုင်းမြေကတော့စတင်စစ်စင်နေပါပြီ။မနေ့ကပြောသူပဲ။အချက်နှစ်ချက်ပဲလိုက်နာပြီးတပေါင်းတစ်စီးတည်းနဲ့မဟာတပေါင်းစုကြီးနဲ့အကသင်္ဏမဟာအကသင်္ဏကမဟာဗျူဟာနဲ့ထိုးစစ်ဆင်နိုင်ခဲ့ကြီး။ဖတ်စစ်တတလာမှာကြာဆုံးမှာဖြစ်ပါအချက်တစ်ချက်ကပါလဲဆိုတော့အားလုံးငါတို့အားလုံးကတော်လန်ရေးသမားငါတို့ရဲ့ပုံယူရဲ့ချက်ပုံရှိမှန်းချက်ဖတ်စစ်တအမြင့်ပြတ်ခြေမုံရေးတာဖြစ်တယ်ဆိုရင်အချက်နှစ်ချက်ထဲနဲ့အတူတူကသွားနိုင်ဖတ်စစ်တတလာမှာခံပါဦးရဲ့အလောက်ထိကိုပြိုကျပျက်စီးနေတာပါအလိုမဟုတ်ပဲငါကပါလာဖာငါကပါအဖာငါပါကဖာငါ MOD ငါ COC ငါက APDF ငါကတီချဒီလိုတဘူတမင်းနဲ့လုံနေကြရင်တော့တိုင်းကကြာလိမ့်ပါကြာလိမ့်ပါဦးမယ်လို့ပဲအထက်ထက်သတိပေးရငါလူကြီးငါတို့အားလုံးဒီတော်နိုင်ကြီးတမမာရုရဲ့ရည်ရွယ်ချက်ဒီဖက်စစ်တပ်ကိုအမြင့်ပြတ်ခြေမုံရန်ဆိုတဲ့အချက်နှစ်ချက်ထဲနေတာမဟာတပ်ပေါင်းစုကြီးတိဆောက်ကြပါဖက်စစ်တပ်ကိုထိုးစစ်ဆင်ကြပါလို့လူမြတ်ကျော်မအနုညို့မြတ်တာရက်ခံပြီးစစ်တရေမပြောက်သေးတဲ့လူတွေရှိနေခဲ့ပြီ
မှတ်တမ်းတင်တာပြီးနောက်တစ်ချိန်မှာပြည်သူလူထုရဲ့တန်ခတ်မှုကိုပြင်းပြင်းထန်ထန်ခံစားကြရပါတယ်ကျွန်တော်စကားရည်ရွယ်ဆိုလိုချက်ကိုတော့အားလုံးသိပါတယ်ဆိုတော့ဒီအခြေအနေတွေပြောပြီးတကလား Justice Soldier အဖွဲ့ကောင်းဆောင်ကြားမျိုးစစ်တောင်းရဲ့ဒုစစ်ကြောင်းမှုလားစစ်ကြောင်းမှုလားကိုဇွဲတယောက်နှုတ်ထွက်စာသူရဲ့ပေးသူရဲ့စာမျက်နှာမှာတင်ပြီးမှာတော်မိုင်းစစ်နေသားရဲ့အခြေအနေကိုစောချောမှုတွေရှိလာပြီးတော့ကျော်စိုးတို့ကျော်မျိုးမင်းတို့အောင်မင်းတို့ရဲ့မဟုတ်မမှန်လှုပ်ချံဝါဒဖြန့်မှုကြီးရဲ့နောက်တစ်ခုကအကောင့်တူအကောင့်ပုံးနေတဲ့ကိုဇွဲကပဲမှားတယ်ဆိုတဲ့အခြေအနေတွေကိုရေးသားတာတွေကိုကျွန်တော်ဒီကနေ့စစ်စစ်ဆက်ဆက်လေ့လာတွေ့ရှိပြီးတော့သုံးသပ်တင်ပြချင်ပါတယ်အဲ့တော့ပထမဦးစွာရန်သူဖက်စစ်တပ်ရဲ့ဝါဒဖြန့်ရန်တရားကောင်ကြီးဖြစ်တဲ့ကျော်စိုးဦးကျော်မျိုးမင်းအောင်မင်းတို့ရဲ့ပြောဆိုချက်ထဲမှာနံပါတ်1ကိုဇွဲရအလူငွေပတ်စံတွေကိုရယူသွားတယ်မဲဆောက်မှာကွန်ဒိုဝယ်ပြီးပြီးဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့မဟုတ်မမှန်ကောလာဟာလာတွေနဲ့ကိုဇွဲရဲ့ပုံရိပ်နဲ့ Justice Soldier PF တောင်ပိုင်းစစ်တေတာအနေကြီးရဲ့အခြေအနေတွေကိုဖျက်ဆီးဖို့သူတို့တွေဖက်စစ်တပ်ကကောင်းပြီးစိတ်အားတက်ပြီးတော့ PDF တွေထွက်ကုန်ပြီးကွာဆိုတဲ့အလင်းဝင်လာပြီး DKBAC ရောက်နေပြီးသူတို့စီပဲအလင်းဝင်တယ်လို့လို့ဝမ်းမြောက်ဝမ်းသာကြိုးဆိုပါတယ်ဆိုပြီးဖက်စစ်တပ်ကကောင်းပြီးရော့ဥပွားနေလေမင်းတို့ဘာတွေမျော်လင့်ကိုဇွဲကြီးကမင်းတို့ဘာတွေမျော်လင့်နေတာလဲလို့ကျော်စိုးဦးတို့ကျော်မျိုးမင်းတို့မေးလိုက်ချင်တယ်နော်အောင်မင်းအောင်မင်းရဲ့ဒီကနေ့ YouTube မှာကျွန်တော်ကြည့်လိုက်အောင်မင်းပြောဆိုချက်တွေကအင်မတန်အမြဲကြီးတာကိုတွေ့ရပါမဖြစ်မနေလေ့လာဖို့လိုအပ်ပါသူဟာစစ်တဲ့ propaganda ဝါဒဖြန့်ချီပြီးတက်ရှူသွေးခွဲတဲ့စနစ်ကိုစနစ်တကျအသုံးပြုပြီးပြောဆိုသွားတာတွေ့ရအဲ့တော့ကိုဇွဲကနှုတ်ပြည်တဲ့ကနှုတ်ထွက်သွားတယ်။ဒီကေဘီစီရောက်ပြီ။မှန်းဆသုံးသက်ချက်ပြီးကောလာဟာလာတွေနဲ့ကောက်ချက်ချပါတယ်။နောက်တစ်ခါဒီလိုတွေမဖြစ်ခင်မှာမြောက်ဒီတိုက်ပွဲမှာဖြစ်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဗိုလ်ကြီးထက်မြတ်တို့စကားဝိုင်းမှာအလွန်ရင်းနှီးသွားပြီးစီဒီအန်စစ်တပ်ကအရာရှိတွေကပါလီတက်ရှူပြီးတော့ကိုဇွဲကိုခွဲထုတ်ဟဲ့တော့အားလုံးကိုတွဲခေါ်သွားပြီးတော့ကျွန်တော်တို့ ਨੇ စီဒီအန်ကာဝေးရေးစီဒီအန်တွေတက်စီရွန်နေကြကိုဇွဲ ਨੇ နော်ကိုဇွဲ ਨੇ NUG ကြမယုံကြည်မှုတန်တရားတွေနဲ့တွေးကွဲအောင်ပပလီတက်ရှူထည့်သွားပြီးတော့ပြည်သူလူထုရဲ့စိတ်ထဲမှာတက်စီဒီအန်အရာရှိတွေကပဲပူးတက်ပြီးတော့ဒီလိုကြီးလုံနေတယ်ဆိုတော့ပုံတံတန်မျိုးဖြစ်အောင်အောင်မင်းကပြောသွားတာတွေ့ရပါတယ်။နောက်တစ်ချက်ကကျော်စိုးဦး။ကျော်စိုးဦးပြောတဲ့အထဲမှာဆိုရင်အာ DKVD ရောက်နေပြီဆိုတော့က DKVD ဆိုတာစစ်တပ်နဲ့အဲသိရမလား။ငင်းငင်းကြီးလက်မှတ်ထိုးလာတဲ့အခွင့်ဆိုတော့ဒါဟာကိုဇွဲတို့ရဲ့အလင်းဝင်လာတာပေါ့။အလင်းဝင်လာတာပေါ့။အလင်းဝင်လာတာပေါ့။ဒါဦးကျိုးဆိုရတယ်ဆိုရင်ဘာညာပေါ့။ကိုဇွဲဆိုတာတော်လိုင်းကြီးတမားကွာ။လက်ရှိဒီဒီ justice ဆိုကြတဲ့သူ့တော်လှန်ရဲဘော်တွေတသားတည်းရှိနေတယ်ဆိုတာလွန်ခဲ့သောမိနစ်ကအထိပြတ်သားပြီးတာဖြစ်အဲ့ဒီကျော်စိုးပြောတဲ့ဗီဒီယိုကိုလည်းကျွန်တော်ဘဝ allergy review မှာကြည့်မှာဖြစ်ပါဆိုတော့ကိုစဲတုတ်ထွက်တာဒဇောင်းဒဇောင်းဂျောင်းဖက်စစ်တပ်ကြီးတစ်ခုလုံးဟာမုံဆိုးမတွေလင်ရတယ်လို့ပြောရွှင်နေတာတွေ့ရပါတယ်တတော်အံ့ဩဖို့ကောင်းတယ်နောက်ပြီးတော့အခုလေးစားပြောပြီးတာကိုဇွဲရဲ့ကိုဇွဲရဲ့ဖုန်းတကူကိုတော့ကျွန်တော်ဒီနေရာကနေလေးစားအမိပါနှုတ်ဆွတာတုတ်ထွက်စာလေးတတော်ဟိုဘက်ရက်ကွက်ပါအောင်မလီထီပေါက်တယ်လို့ပြောနေကြအမှန်တော့ဒီကကိုဇွဲက
သူ့တက်နဲ့သူ့သူ့ရဲဘော်နဲ့သူ့ဒါတွေပြီးသူ့ရဲ့ဂျီမန်တက်တွေနဲ့သူ့ဆက်လက်သွားဖို့အစီအမံနေနဲ့သူ့တို့စီစဉ်ဆောင်ရွက်တာတွေရှိနေလူတိုင်းသိအောင်လို့ లై ပြောနေနိုင်ဘူးလေလားနော်ဒါမှသူတို့ကတော့အဲ့တုတ်ပတ်တာတောင်တော့အောင်မလေးသူ့ညီမလင်ရတယ်ပြောနေလိုက်တာများဘာတွေမျော်လင့်နေတာငါတို့ PDF တွေငါတို့ပြည်သူ့ကာဝေးတက်မတော်သားတော်လိုင်းအင်းသမားတွေကမင်းတို့လိုတာကူးတွေမဟုတ်ဘူးအချောင်သမားတွေမဟုတ်ဘူးတာကူးတိရှိကိုပြည်သူလူကိုကျွန်တော်တင်ပြနောက်တစ်ချက်ကအောက်မှာ CRD ဆိုပြီးအမည်ဖော်လို့မရတဲ့ဖော်လို့မရပြီးတော့အကောင့်တူတွေနဲ့စာတစ်ခုဒီညက်နေမှာထွက်လာအဲ့စာကပြောမယ်အဲ့စာရဲ့အနှစ်ချုပ်ကိုပြောမယ်ဆိုရေးကိုစဲလိုက်လွင့်တာကိုတားလာ NUG ရဲ့အရာရှိတွေကမှန်တယ်အဲဒီလို NUG MOD နဲ့ KNU ဆိုတာက COC တိဆောက်ပြီးသားဖြစ်တဲ့အတွက်အမိတ်ကိုမလိုက်နိုင် KNU နဲ့ NUG နဲ့သဘောထားကွဲတာတွေဖြစ်ပြီးအဲဒီလိုပုံစံထိုးလာအဲ့တော့ NUG MOD KNL တို့ရဲ့ COC ပြက်စီးသွားမှာမဟုတ်လို့အတွက်ကိုစွဲဟာသူလိုက်လွင့်တာကိုတားလာကိုလက်မခံပဲနှုတ်ထွက်သွားတာကိုယ်စွဲမားတယ်ဆိုတဲ့ပုံစံမျိုးပြောတာဝါရဖြတ်လာတာကိုတွေ့ရတာဒါတော့ကျွန်တော်ဘယ်သူလဲလို့နာမည်တက်လို့မရပါဘူးဇာရေးသားကိုကြည်ချင်းအဖြစ်ဘယ်သူလဲတော့မပြောတော့ဟောက်ဖို့နော်ဆိုတော့နောက်တစ်ချက်ကအဲ့ဒီအောက်ဆုံးမှာမှအပိတ်စာရလေးတစ်ခုဟာအင်မတန်စိတ်ဝင်စားဖို့ကောင်းပါ PDF တွေရတယ်ကရင်နေမြီမှာအနေတိုင်းအပြောအဆိုမတိုက်အံဒီများပါတပါတော့ဒီလိုစာရီပြက်ပြီးတချို့လူတွေ copy ယူတင်နေတာလဲကျွန်တော်တွေ့ရပါတယ်တဟာတယောက်ယောက်တဖွဲ့ဖွဲ့ရဲ့နောက်ွယ်ကလက်တွေက NUD MOD မှန်တယ်ကိုယ်စွဲမှားတယ်ဆိုတော့ပုံရိပ်ကိုမရောက်ရောက်အောင်ပေါ်ပြီးတော့အမြီပြက်ဝါရဖြန့်မှုတစ်ခုဒါမျိုးတွေကိုစစ်တပ်ကလည်းတုံးလေးရှိတယ်လို့တချို့တွေကလည်းတုံးလေးရှိပါတယ်ဘယ်သူတွေလဲဆိုတော့မပြောတော့နော်အဲ့တော့ဒီအခြေအနေတွေကိုတွေ့ရပါတယ်လက်ရှိနောက်ဆုံးမိနစ်ထိတော့ကိုဇွဲက Justice ဆိုရာပိတ်မှာသူရဲဘော်တွေကသူ live win ပြီးရှင်းဆက်ရမယ်တော်လည်းခီးအတွက်ကြီကာတွေအုတ်ထုတ်တွေအလိုခံနေရရှိပါအဲ့တော့ကိုဇွဲကတော်လည်းရေးသမားဖြစ်နေဖို့ဒါအဓိကပဲအရာမှမြင်နေတာမဟုတ်ဘူးလေ။သူ့ရွေးချယ်တဲ့သူ့ဆုံးဖြတ်ချက်သူ့ရဲ့မြေပြင်ခံစားချက်ဒါတွေကိုကြည်ချင်းအဖြစ်မှန်တယ်လို့လည်းပြောလို့မရဘူး။မှားတယ်လို့လည်းပြောလို့မရဘူး။သူနဲ့ခင်ဗျားတို့နဲ့မတူကျွန်တော်နဲ့မတူ။နောက်တစ်ခုကလိုက်တွေ့တဲ့အလုပ်ဟာစစ်သားလို့မဟုတ်ဘူးပေါ့။အဲသူပြောချင်တာလေးပါသေးတယ်အဲ့စားလေး။အဲ့တော့ကိုယ်စွဲကသူ့လို့သူမလို့ရင်ခင်ဗျားတို့ကလည်းခင်ဗျားတို့အလို့ခင်ဗျားတို့တွေတာဝန်ချေပြီးတော့အဲ့ဒီတရင်တက်ဖွဲ့တွေကိုစနစ်တကျထောက်ပံ့ကူညီအပြည့်အဝလုပ်ပေးနိုင်ကြရဲ့လားကိုတာဝန်ကိုချေကြရဲ့လားလို့အဲ့ဒီစာကိုဖြန့်နေတကောက်သားများကိုကျွန်တော်မေးကြည့်ချင်တာအဲ့စာကိုဘယ်ကနေလာလဲဆိုတော့ကျွန်တော်မသိစိတ်ကသိတယ်ခံစားမိဒါပေမဲ့လက်စုပ်လက်ကင်ပြလို့မရအောင်ရုံမာပြီးတော့လက်စုပ်လက်ကင်ပြလို့မရအောင်ပုံကြီးဖြတ်တဲ့မီးစနစ်တွေကိုစစ်တပ်မီးမှုလုံနေတဲ့လူတွေရှိနော်ကျွန်တော်ဖတ်မပြောချင်လက်စုပ်လက်ကင်ပြနိုင်ပြီကျွန်တော်ပြောအဲ့လူတွေကဟောကိုတာဝင်တွေကိုကြည်ပြီးတော့ကိုအလုပ်တွေကိုလုပ်နေပြီးတော့တော်လန်ကြီးမှာဘလို့အခမ်းကဏ္ဍမျိုးကပါဝင်နေတယ်ဆိုတာပေါ့ထွက်ပြောရေးကြရဲ့လားထုတ်ပြရေးကြရဲ့လားနောက်ကူက NUG ကဒုစစ်ထောင်ချုပ်လာမှန်တယ်ကိုဇွဲကလိုက်တွင်တာမားတယ်ဆိုပြီးကိုဇွဲလိုက်တွင်ပြီးအလူခံရမှခမင်းစားလို့ရမယ်စစ်တိုက်လို့ရမယ်ကြီးစံမိုးရမယ်အခြေအနေအဲ့ဒီစစ်ထောင်ချုပ်ဆိုတဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကကိုယ်စွဲလို့လို့အစရှိတဲ့မြန်မာနိုင်ငံလုံးကတိုင်ရင်တပ်ဖွဲ့တွေကိုလက်နက်ခဲယံယူနီဘောင်းရိတ်ခါလာစာဒါတွေကိုစနစ်တကျမြတ်မြတ်တတစီမံခန့်ခွဲပေးနိုင်ရဲ့လားပြည်သူလူထုကပေးအပ်ထားတဲ့လူဒန်းငွေတွေ ပ,
project မှာညောင်များတော့ကရရှိတဲ့ငွေတွေကိုစနစ်တကျစီမံနိုင်ရဲ့လားလို့မိလက်ချင်ပါပြီးတယ်เนาะအဲ့တော့ဒီခြေတွေဖြစ်နေပါလေကျွန်တော်ကတော့တခွန်းလည်းပဲလို့ပြောနေအချုပ်သုံးတတ်ရပါเนาะကိုယ်တွဲဟာတော်လည်းရဲဘော်တယောက်ဖြစ်သူကြီးရဲဘော်တွေနဲ့အတူတော်လည်းရေးကိုရှေ့ဆက်ရဲ့ရှိနေပါလေဆိုရဲ့အကြောင်းတဖက်မှာစက္ကဆလော်ဘီတွေကဝါရဖြတ်ပုံကြီးပြဆိုတဖက်မှာဘဒုမန်းမသိတဲ့ဟာတွေကလည်းဝါရဖြတ်ပုံကြီးဖြတ်နေတာလို့လေကိုယ်တွေကအသိရှိနားလည်ပြီးတော့ပါပါနဲ့နဲ့တုတ်ပြန်နိုင်ဖို့လိုအပ်ပါလေဆိုရဲ့အကြောင်းကိုယ်တွေကိုချစ်ကြတော့ကိုယ်တွေကိုထောက်ခံဝန်းရင်ကြတော့ပြည်သူလူထုနဲ့တော်လှန်ပြည်သူအပေါင်းကလည်းမျက်ခြေမပြတ်ခံပဲကိုယ်စွဲတဲ့တိတ်ကိုတောက်လျှောက်လိုက်ကြည့်ဖို့လိုအပ်ကြောင်းဒါတွေကိုပြောကြားရင်းနဲ့ရန်သူကတံပရက်နဲ့ပို့ရင်သွေးရှင်သွေးစိမ့်ရှင်ရှင်ထွက်လာတော့ကျွန်တော်တို့ကခံနိုင်လေရဲ့ကိုမိတ်ဆွေပါလို့တတ်မှတ်ထားတဲ့ကောင်ကငှက်မွေးလေးနဲ့ပို့ရင်တော့ကျွန်တော်တို့အသေးချီအောင်နာကျင်ရတယ်နောက်ကြောဓာတ်နဲ့ထိုးခံရတာမျိုးတော့မဖြစ်ချင်ပါဘူးဒီလိုလုံရမျိုးတွေကိုလည်းမလုံချဘူးအဲ့ဒီပုံရိပ်ဖြတ်တဲ့စာကိုဖြတ်ဝေတဲ့ NUG ကပဲမှန်တယောင်ယောင်မသိရင်ပဲကိုဆွေးက KNU နဲ့ NUG MOD ရဲ့ COG ကိုဖြတ်စည်းတယောင်ယောင်ဝါရဖြတ်ပုံရိပ်ဖြတ်တဲ့ပုံရိပ်ဖြတ်တာကိုလုပ်တဲ့ကောင်တွေနောက်ကြောဓာတ်နဲ့တူတယ်တတိရှင်တဲ့ထွက်ပြီးစိတ်ခေါ်ပြီးပြောကြရအောင်ကျွန်တော်များဒီလိုစိတ်ခေါ်ခြင်းပါဘာကြောင့်လဲဆိုတော့ကလင်ကချစ်နိုင်ငံရေးနဲ့ကလင်ကချစ်ပုံစံတွေနဲ့လက်တလုံးကြားလုပ်နေတာတွေကျွန်တော်တို့အများကြီးသိတယ်ဘာလို့လဲဆိုတော့ကျွန်တော်ပြောဘယ်ဘွက်လို့ကျွန်တော်ပြောချင်တယ်ကျွန်တော်မပြောချင်လို့တော့မပြောနေတာတော့အဲ့တော့တစ်ခါတလေကြာရင်ကိုเจ้าကိုဒီကိုလိပ်ပြတတ်နေဆိုရင်ရှေ့ဆက်သွားတော်လည်းရာနဲ့ကြီးတယ်တော်လည်းကြီးမှာအရင်လေရင်အဖတ်တွေးကြပါလိမ့်မယ်လို့ပြောရင်ကိုဇွေးကြီးခင်ဗျတော်လည်းကြီးမှာဆက်ရှိနေရတာကျွန်တော်တို့ဝမ်းသာပါလိမ့်လို့ပြောရင်အင်းတော့ပင်လေဘူးထီးကြိုက်အောင်ဝဲတရီနေရခိုင်မောင်းတော့နေရခိုင်တပြည်နယ်လုံးရဲ့သိမ့်ပိုက်တိုင်းမှုတရီနေပြည်ဦးလွေမျိုးကြီးကိုစတင်ထိုးစစ်ဆင်ပြီးဆိုတဲ့အတန်တွေကိုဆောင်ရနားထောင်ကြပါလို့ပြောရင်ပညာတော့ပြောပါအောင်ကျေးဇူးတင်ပါ